ဒီသတင်းတိချာနာထောင်ပေးပါမဲဟုတ်လိုက်တို့ကတော့ drone နဲ့အစောခံနိုင်ရပါပြီမဲဟုတ်လိုက်သေးလားမသေးဘူးလားဆိုတာကတော့အခုတက်တီအတိမပြူချသေးပါဘူးဒီကနေ့မှာတော့နိုင်ငံတနိုင်ငံလုံးသားမကကဘာကဘာချီချူရတဲ့ကိစ္စကြီးဖြစ်သွားပါတယ်အဲ့ဒါကတော့နေပြည်တော်ကမဲဟုတ်လိုက်တို့တင်နေတဲ့ရုံးချုပ်ကို drone နဲ့ဖြစ်ပြီးတော့စစ်ကောင်စီအကြီးအကဲတို့ဒီကုံနဲ့ဖြစ်ရပါခင်ဗျာဒီကနေ့နေပြည်တော်ရုံးချုပ်မှာမဲဟုတ်လိုက်နဲ့ဘိုးချုပ်များကအရေးပေါ်အစည်းအဝေးထိုင်နေတဲ့အချိန်မှာပဲတပ်တွင်းဖရဲသည်များရဲ့အကူအညီနဲ့မဲဟုတ်လိုက်တို့အစည်းအဝေးလုပ်မယ်ဆိုတာသတင်းအတိအကျရထားတယ်။နေပြည်တော် PDF ကတော့ drone ရှစ်လုံးစင်းနဲ့မဲဟုတ်လိုက်တို့ရုံးချုပ်ကိုတိုက်ခိုက်ခဲ့ရမှာမဲဟုတ်လိုက်တို့နဲ့တကယ်အရာရှိကြီးတွေဘိုးချုပ်တွေထိမှန်သွားခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီဘက်ကတော့မဲအောင်လိုက်တို့ဘသူတွေထီသွားလဲဆိုတာအတိအကျမထုတ်ပြန်သေးပါဘူးမဲအောင်လိုက်တန်းရရသွားလားဆိုတာလည်းအတိအကျထုတ်ပြန်ခြင်းမရှိသေးပါဘူးဘာဖြစ်ဖြစ်ဖြစ်တကယ်ကိုသတင်းကောင်းကြီးပါပြီခင်ဗျာတေးပါစေလို့ပဲဆုတောင်းပေးလိုက်ပါရနော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ